Hi အားလုံးပဲမင်္ဂလာနံနက်ခင်ဗျာခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel နဲ့ជួសလိုက်ပါတယ်ဒီနေ့မှာကျွန်တော် channel ထဲကိုရောက်ရှိလာသူရောက်စီတိုင်းဆက်ဆက်ရရအစီအပြေကြပါစေလို့ကျွန်တော်စုမှုကောင်တောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီမနက်ခင်းမှာကျွန်တော်တို့နားဆင်ရမှာကတော့ဒီဘောမအနုပညာရှင်တွေကို dev ပြောထားတယ်ပေါ့နော်ကိုစီးရဲ့ video file ရဲ့နောက်မှာကျွန်တော်ရဲ့ရဲဘော် channel video ကြည့်အောင်ဖြစ်ပါတယ်နော်အဲ့တော့ရဲဘော် channel ပြောထားတယ်တော်တော်ကောင်းပါတယ်နော်အဲ့တော့ဒီဆုံးကျွန်တော်တို့ကိုစီးရဲ့ video လေးနဲ့စလိုက်အောင်နော်ကဲဆက်ဆက်ကျွန်တော်တို့နိုင်ငံမှာပြည်သူချင်းအထက်ဆုံးအဖွဲ့အစည်းကဘယ်ဟာလဲဆိုလို့ရှိရင်အနုပညာတဲ့တေကြတာပေါ့เนาะအနုပညာတဲ့လေအဲ့တော့အဲ့လိုပြောလို့ကျွန်တော်ပြောတာဟုတ်လားမဟုတ်လားစဉ်းစားကြည့်เนาะကဲဆက်ဆက်ချင်းအထက်ဆုံးကအနုပညာတဲ့အဲ့တော့အနုပညာလို့ပြောလိုက်နေမှာအနုပညာဓမ္မနဲ့အနုပညာတဲ့ဆိုတာနှစ်မျိုးရှိပါတယ်တမျိုးအပြင်အနုပညာရှင်နဲ့အနုပညာတဲ့ပေါ့အနုပညာရှင်ဆိုတာကအနုပညာပေါ်မှာတစ္ဆာရှိရှိနဲ့ထားတယ်။သူ့ရဲ့အနုပညာကိုတန်ဖိုးထားတယ်။တည်သူအကျိုးအမြတ်ရဖို့နော်အကျိုးအမြတ်ရဖို့အတွက်အနုပညာကိုလုပ်တာမဟုတ်ဘူး။အနုပညာကိုမျက်နှာနဲ့စိတ်နဲ့အနုပညာကိုလုပ်တာကိုအနုပညာရှင်လို့ခေါ်တယ်။ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာအနုပညာရှင်တဲ့ကိုအနုပညာတဲ့တွေများတယ်။အနုပညာတဲ့ဆိုတာအနုပညာတစ်ခုခုကိုရောင်းကုန်လို့တတ်မှတ်ထားပြီးတော့အဲ့ဒါနဲ့အကျိုးအမြတ်ရှာတယ်အကျိုးအမြတ်ရဖို့ဆိုရင်သူတို့ကဘာမှမစိုးလုပ်ဘူး။အဲ့ဒါအနုပညာထဲတယ်။အဲ့တော့မြန်မာပြည်မှာကအနုပညာရှင်ရှားတယ်။အနုပညာတဲ့များတယ်။အခုလက်ရှိတော်လှန်ရေးမှာလည်းဒီလိုပဲเนาะမြင်ကြရတယ်လို့အာနာပိညာစာเนาะအော်လန်ဒီတဲ့အော်ခဲ့ကြတဲ့အနုပညာတဲ့เนาะသူတို့မှာအရှက်တရားဆိုတာမရှိဘူး။အနုပညာတဲ့တွေဆိုတာကအရှက်တရားမရှိဘူး။เนาะမယုံအဲ့ဒီအာနာတိန်ခါစာကအော်လန်နဲ့အော်ခဲ့ကြတဲ့အနုပညာတဲ့တွေကိုမေးကြည့်။မင်းတို့အဲ့ဒီအော်တဲ့အချိန်လုံးကတော်လန်ကြီးဒီလောက်ကြာမယ်လို့မတွေးခဲ့လို့ပေါ်တာလားလို့မတွေးခဲ့လို့သူတို့ပေါ်တယ်သူတို့စိတ်ထဲမှာတော်လန်ကြီးတည့်ရနှင်းနဲ့ပြီးွားရင်သူတို့ပြည်သူနဲ့အတူရက်တည်ခဲ့တယ်ဆိုတော့ဂုံပုတ်ကိုယူပြီးအနုပညာနဲ့စီဝါထက်ရှာဖို့အတွက်ပေါ်ခဲ့တယ်သူတို့အမှန်တရားအတွက်ပေါ်ခဲ့တာမဟုတ်ဘူးဒီတိုင်းပြည်ဒီမိုကရေစီလမ်းကြောင်းပေါ်ကိုရရှိရေးအတွက်ပေါ်ခဲ့တာမဟုတ်ဘူးအဲ့ဒါအနုပညာဒေရီရဲ့အောက်တန်းစားစရိုက်တယ်အဲ့တော့လက်ရှိလဲဒီလိုပဲစစ်ကောင်စီနဲ့တွေ့ရင်စစ်ကောင်စီကိုအမီးနှံ့ပြတယ်တော်လိုင်းဘက်အချမ်းနဲ့တွေ့ရင်တော်လိုင်းဘက်အချမ်းကိုအမိနှံ့ပြတယ်အဲ့ဒါအနုပညာကျေနော်အနုပညာရှင်တွေကနော်ဘုလဲညာနဲ့ကိုတက်မြောက်ထားတဲ့အနုပညာနဲ့ကိုနေပယ်ကအနုပညာကိုအတုံးပြုပြီးတော့ကိုကျိုးရှာတယ်ဆိုတာအောက်တန်းစားအနုပညာတဲလို့ခေါ်တယ်အဲ့တော့ကျွန်တော်အခုလိုပြောတာကဘုဒ္ဓကိုမရည်ရွယ်ကြီးပြောတာမဟုတ်ဘူးတက်တက်တိုက်ဆိုင်သွားတဲ့လူရှိရင်တော့မတက်နိုင်ဘူးဒါပေမဲ့လို့ကျွန်တော်တို့တိုင်းပြည်အတွက်အနုပညာတဲတွေမလိုချင်တော့ဘူးနော်ကျွန်တော်တို့အနုပညာရှင်တွေလိုချင်တယ်တိလာအမှန်တရားအတွက်ရဲရုံးရက်တည်ရဲတဲ့အနုပညာရှင်တွေပဲကျွန်တော်လိုအပ်ပါတယ်เนาะအကျိုးအမြတ်ရလို့ရှိရင်ခွေးထက်ညက်ခဲပြတယ်အမီးနှံ့ပြီးပြည့်တတ်တဲ့အနုပညာတဲ့တွေယုံလို့ကျွန်တော်ဒီဗီဒီယိုဖိုင်ကိုထည့်ပြောတာเนาะနားရင်မတက်နိုင်ဘူးကဲဒါကတော့ကိုစီရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะအဲ့တော့ဘောမှာအနုပညာရှင်တွေကမနေ့ကကျွန်တော်ဗီဒီယိုပြခဲ့တယ်လို့ပါပဲเนาะတော်တော်လေးကိုအဆင်မပြေပါဘူးเนาะတိုင်းပြည်တို့တတိုင်းပြည်တို့ဒုက္ခရောက်နေတဲ့အချိန်မှာတို့ကပျော်ပါနေကြရပါเนาะပျော်ပါတော့မှရန်ကုန်မှာတော့မဟုတ်ဘူးเนาะဒီဗီဒီယိုထဲမှာတော့ပျော်ပါနေကြရပါเนาะဟုတ်ပြီကျွန်တော်တို့နောက်ထပ်ပါတော့ရေဘော်ရှန်လေးပြောထားတဲ့သတင်းလေးတစ်ချက်တော့ကြည့်လိုက်အောင်နော်ကျွန်တော်နည်းနည်းလေးအရှိန်လေးပြန်ပြောင်းပြီးတော့ပြောပြရစေကျွန်တော်ရဲ့မိဘတွေရေဘော်ရေဘတ်တို့ကျွန်တော်တို့ကဗြဟ္မာဦးစွာ1029စစ်စင်ရေးရဲ့ဗြဟ္မာဖလိုင်းအဲ့ဒီတိုင်းလုံးကြီးတိုက်ခိုက်တဲ့ချိန်မှာရှမ်းမြောက်စစ်ဌာနချုပ်ထဲမှာရှိတဲ့အဲ့ဒီအကုန်လုံးပါဗျာအကြမ်းဖက်စစ်တပ်ရဲ့စစ်ခွေးကြီးကြီးတွေရောစစ်ခွေးပေါက်လေးတွေရောလက်နက်ချညံ့ခံခဲ့တာတွေကိုကျွန်တော်ရဲ့မိဘတွေသိရှိပြီးမမေ့ပါဘောအဲ့ဒီမှာရှိတဲ့ဒါစကမှုဘုံမှုကြီးတွေပါဝင်ဘုံမှုချုပ်တွေပါ6ဦးလက်နက်ချခဲ့တဲ့အပြင်စခွေးပေါင်း 4,000 ကျော်လမ်းဘူးထောင်းလက်နက်ချခဲ့တယ်ဆိုတော့ဒီအခြေအနေကသူတို့ကိုသွေးပြက်သွားစေတဲ့အကြောင်းအဲ့ဒီသုံးသက်ချက်တွေအဲ့ဒီမှာကျွန်တော်တို့ထပ်ပြီးတော့တွေ့ခဲ့တာလေဒီချမ်ပတ်ဖက်စခွေးတွေကတကယ်တိုက်ရင်တကယ်ရတယ်ဆိုတာကျွန်တော်တို့မိဘတွေသိရှိသွားပြီဟုတ်ပြီသူတို့ဟာစစ်တိုက်ချင်လို့လက်ရှိခွေးတက်တဲ့ကိုဝင်တာမဟုတ်ဘဲနဲ့စီးပွားရေးလုပ်ခွေးတက်တဲ့ကိုဝင်ပြီးတော့စီးပွားရေးလုပ်နေတဲ့အကြောင်းတွေကိုဖြတ်ပြီးတော့ကြားရမှာကျွန်တော်ရဲ့မိပါတယ်ကျွန်တော်ရဲ့နောက်ထပ်ဒီပုံမှာတော်တော်လေးကျွန်တော်ပြင်ဆင်ထားပါရယ်ဟုတ်ကဲ့ပါအဲ့ဒီဗရမလိုင်းစစ်စင်ရေးမှာအချမ်းဖက်စစ်တက်ကနေပြီးတော့တရင်လိုက်စူးလိုက်ပြုံးလိုက်လက်နဲ့ချခဲ့တဲ့ပါမူတီပြီးတော့သူတို့ဟာခုရှမ်းမြောက်ရဲ့ဒုတိယတိုင်းကြီးမှာဒီလိုမျိုးလက်နဲ့မချဖို့အတွက်သူတို့ဟာပီအားတွေပေးနေတယ်ဆိုရဲကိုကျွန်တော်တို့သတင်းတိကျရရှိထားပါတယ်ဘလူးဖီယာမျိုးအကြမ်းဖက်စစ်တပ်ရဲ့ရှေ့တန်းကိုရောက်နေတဲ့ဗိုလ်မှူး
ဒါစကမူရီရောစစ်တိုင်းမူရီအကုန်လုံးရဲ့မိသားစုမိသားစုဆိုတာကဒါပေါ့အိမ်တော်စုစင်းထဲမှာပါတဲ့မိသားစုအပြင်သူ့ရဲ့ဆွေမျိုးတွေပါစရင်ကောက်ထားတာကျွန်တော်ရဲ့မိပါကဲတော့ဆိုးနေနော်ချင်းနေဆိုးနေတဲ့အကြောင်းချက်ဖို့လည်းကောင်းတယ်ကျွန်တော်တို့ဒီမြန်မာမီဒီယာရုံဝန်းမှာရောကမ္ဘာမီဒီယာရုံဝန်းမှာပါပြောပြစရာကိုအကြောင်းမရှိတော့တာသူတို့ရဲ့ဒါရုပ်မှရိုင်းစိုင်းမှုတွေသူတို့လှုပ်ချင်တာလှုပ်ဖုတ်ချင်တဲ့အမိန့်တွေကိုထုတ်နေတာကိုကျွန်တော်ဒီနေ့တွေ့ရမှာဟုတ်ပြီရှင်းတယ်မှာတကယ်လို့လက်နဲ့ချမယ်ဆိုရင်ဒါမှအညံ့ခံမယ်ဆိုရင်ထွက်ပြေးမယ်ဆိုရင်အသေးပြတ်သက်ဖို့ပါမိတ်ပေးထားတယ်ဆိုတော့ကျွန်တော်တို့ဒီကြကြရတာဟုတ်ပြီဒီချိန်တွေကိုကျွန်တော်ကပြောချင်အကြမ်းဖက်စစ်တပ်ကကျွန်တော်တို့နိုင်ငံကိုအာဏာစသိမ်းတဲ့အချိန်မှာကျွန်တော်တို့ပြည်သူနဲ့ပူးပေါင်းပါဆိုတာကိုကျွန်တော်တို့ကတရားဝင်အတီလေးထုတ်ပြန်ကြေညာပေးတာအဲ့ဒါဘာဖြစ်လို့လဲကျွန်တော်တို့ကကျွန်တော်တို့တွေ့ရမဲ့သူတွေအချင်းချင်းအနေနဲ့ကျွန်တော်တို့သူတို့ကိုကျွန်တော်တို့လူမျိုးအချင်းချင်းတော်လကောင်းကျွန်တော်တို့ပြအခုဆိုရင်ပြလူငယ်ချစ်တိုက်နေရတဲ့ပွဲတွေပြီးတော့ဗမာချင်းတိုက်နေရတဲ့ပွဲလို့တော့အချို့ခေါင်းစဉ်တွေတက်နေရှင်းဒါတွေကပြဿနာမရှိဘူးဒါတော့သူတို့ခြားတော့သူတွေအမြင်ပေါ့ဒီနိုင်ငံတွင်းမှာရှိတဲ့အကြမ်းမဲ့ဖက်စစ်ခွေးတွေအကုန်လုံးကိုမောင်းထုတ်မှာဒီလိုမောင်းထုတ်မှုမတိုင်ခင်မှာကျွန်တော်တို့နဲ့အတူပူးပေါင်းပါလို့ကျွန်တော်တို့ဖိတ်ခေါ်နေတာကကျွန်တော်တို့ဟာဒီဖက်စစ်စစ်ခွေးတွေရဲ့အကြောင်းကိုသိအဲ့ချိန်တည်းကရုံးထွက်ခဲ့မယ်ဆိုရင်အခုလိုဖြစ်ဆိုးတွေကိုသူတို့မိသားစုတွေကြုံရမှာပေါ့။နောက်ကြဖြစ်တဲ့လူကဘလို့မျိုးဘုံမှုပဲဖြစ်နေပါသေးဘိုလ်ချုပ်ပဲဖြစ်နေပါသေးနောက်ဆုံးစစ်ခွေးပေါက်လေးပဲဖြစ်နေပါသေးသူရဲ့မိသားစုတွေနဲ့ဆွေမျိုးတွေပါမချန်အကုန်လုံးကိုဖန်စီတက်ဖြတ်မယ်ဆိုတဲ့ထုတ်ပြန်ကြေညာချက်မျိုးဒါလို့ဝဲထုတ်ပြန်တာတွေကတမျိုးတရားဝင်ပြောဆိုထားတာတွေကတမျိုးလက်ရှိချိန်မှာလည်းအကြမ်းဖက်ဖက်စစ်တပ်ကပထမတိုင်းလုံးကြီးမှာကျွန်တော်လက်နက်ချခဲ့တဲ့သူတွေကို MNDAA ကဝတ်ဆဲကိုတခုနဲ့ပြန်လွှတ်လိုက်တယ်ဆိုတာလည်းကျွန်တော်ရဲ့မိဘတွေသိရှိပြီးသားအဲ့တော့ MNDAA ပြန်လွှတ်တယ်ဆိုတာကလည်းကျွန်တော်တို့လူသားချင်းစာနာထောက်ထားမှုတွေကျွန်တော်အားလုံးတိုက်ထုတ်နေတာကစနစ်တစ်ခုကိုတိုက်ထုတ်နေတယ်ဆိုတာကိုတသက်ပြတဲ့အနေနဲ့အခုလိုပြန်လွှတ်ခဲ့တာကိုကျွန်တော်ရဲ့မိဘတွေသတိပြုမိမယ်ထင်တယ်ဗျဒီလိုမျိုးကျွန်တော်တို့ဘက်ကသဘောထားကြီးစွာပြန်လုတ်ခဲ့တဲ့အတိုင်းအောင်သူတို့ဟာဘုံမှုချုပ်တွေဘုံကြီးတွေအကုန်လုံးကိုတသက်တကြွထောင်ထဲချခဲ့တယ်ပြီးတော့ချုပ်တာဝန်ရှိတဲ့သူတွေကိုနှိပ်ရှေထောင်ချခဲ့တာကိုကျွန်တော်တွေ့ရမှာဖြစ်တယ်ဟုတ်ပြီအဲ့ဒီထဲမှာဘသူတွေပါသွားလဲဆိုရင် MNDA မှာလက်နက်ချညံ့ခံသူတွေမှာအဓိကခေါင်းဆောင်နေလို့သူတို့နာမည်တက်ထားတဲ့သူတွေကစကားစတမမှုဘုံမှုချုပ်တော်စင်ဦးစကားစစနစ်စကားစမှုဘုံမှုချုပ်အောင်စော်လင်းစကားစ14စကားစမှုဘုံမှုချုပ်အေးမင်းဦးပုံကံမှုတွေတာဝန်ပြက်ကွက်မှုတွေအမိတ်မနာခံမှုတွေကြားတွဲမှာသူတို့ကိုထောင်နဲ့တက်ကြွချခဲ့တာကျွန်တော်ပြပါရန်ကိုဂျင်နာစရာဟောကျွန်တော်တို့ပြည်သူနဲ့တာအစောကြီးတွေကလက်တွဲခဲ့မယ်ကျွန်တော်တို့ပြည်သူဘက်ကလည်းရည်တည်ခဲ့မယ်ဆိုရင်သူတို့ကအခုလိုဖြစ်ဆိုးနေနေကြုံရမှာမဟုတ်ဘူးဒါအပြင်သူတို့ရဲ့မိသားစုတွေကလည်းအခုလိုဖြစ်ဆိုးနေကြုံရမှာမဟုတ်ဘူးကျွန်တော်တို့ကတကယ်ကိုစာနာမိတယ်ကျွန်တော်ရင်မိပါတယ်ကျွန်တော်တို့တိုက်နေတာကဒီစနစ်ကိုတိုက်နေတာလူကိုတိုက်နေတာမဟုတ်ဘူးအဲ့ကျွန်တော်ပွင့်လေပြောတာကျွန်တော်ရှေ့မှာရှိတယ်ပေါ့ကျွန်တော်တို့အတွေ့အကြုံပြောရတဲ့သူတွေပြောခြားသောသူတွေလည်းထုံလေးကောင်းပဲပြောတာပေါ့ကျွန်တော်တို့ကိုနိုင်ကလည်းထုံလေးကောင်းပဲကျွန်တော်တို့တိုက်နေတာကလူတွေကိုတိုက်နေတာမဟုတ်ဘူးကျွန်တော်တို့တိုက်နေတာကဒီနိုင်ငံတွင်းမှာရှိတဲ့ဖက်စစ်ရဲ့ကျွန်တော်တို့ဒီပေါ့စစ်ကြုံအောက်ကလွတ်ဖို့အတွက်ဒီစနစ်ကိုတိုက်ခုဆိုရင်ကျွန်တော်တို့စစ်မှုထမ်းအောက်မှာအပြစ်မနေစစ်မှုထမ်းနေရတဲ့လူငယ်တွေနဲ့ကျွန်တော်တို့ပြန်တွေ့ရတဲ့အခြေကျွန်တော်တို့အများကြီးကိုစင်ပေါင်းဖြစ်ရတာရှိဒီကနေ့မှထပ်ပြီးတော့ဒါကျွန်တော်ရဲ့မိဘတွေတွေ့ရမှာကြားမှာကကျွန်တော်တို့မတရားကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပြည်သူ့လေးကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအရှင်ဖမ်းမိခဲ့တဲ့အကြောင်းကိုလည်းကျွန်တော်ထပ်ပြီးတော့ပြောအောင်မလို့ကျွန်တော်ဆက်ဆက်ပြီးတော့တခါလေးပြောရတာကျွန်တော်ဟုတ်ပြီအဲ့လိုမျိုးသူတို့ကထောင်နဲ့တသက်တကျွန်းချခဲ့တဲ့အပြင်တာဝန်ရှိသူတွေစုပြီးတော့ခေါင်းငင်တက်ပြီးတော့ထောင်တန်းအနည်း20ချခဲ့တာဆိုတာလေကျွန်တော်ရဲ့မိဘတွေသိရှိပြီးသားဒီလိုအခြေအနေမျိုးမှာစိတ်မိလားစင်းမိဘူးလားကျွန်တော်ပြောချင်ဟုတ်ပြီကျွန်တော်တို့ဒီတုံးနေတာကာလာတွင်းမှာအော်ငါတို့လက်နဲ့မချခဲ့ဘူးငါတို့ပြည်သူနဲ့မပူးပေါင်းခဲ့ဘူးငါတို့ပြည်သူဘက်မှာမရက်တီခဲ့ဘူးနောင်နာကြနေလားနောက်ကြနေလားကျွန်တော်ပြောမယ်နောင်မကြသေးဘူးလူကြီးမင်းတို့နောင်မကြဘူးအခုချိန်မှာကျွန်တော်တို့တက်ရင်လိုက်တက်မလိုက်ဖြူဝါလိုက်ဒါစကန်တစ်ခုလုံးကျွန်တော်တို့တူဆိုနေစေကျွန်တော်တို့ပြည်သူတွေကလူကြီးမင်းတို့မိသားစုတွေဘယ်လိုသွားကျင်လဲလူကြီးမင်းတို့လက်နက်တကွာကျွန်တော်တို့ ਨੇ တူတူပူးပေါင်းမယ်ဆိုရင်လူကြီးမင်းတို့ကိုဘလိုမျိုးကျွန်တော်တို့ပြန်ပြီးတော့ဟလာဈေးတွေပေါ့နော်ဒါပေးတာတွေစုကြီးတော့ပေးပြီးတော့ဘယ်နိုင်ငံကိုသွားကျင်လဲဘလိုနေကျင်တာလဲဒါတွေကိုပါအစအဆုံးစီစဉ်ပေးတာဗျာဆောင်းရဲ့လူကြီးမင်းတို့ဒါကကျွန်တော်တို့ကလူသားချင်းစာနာထောက်ထားတဲ့စိတ်တွေမိသားစုရဲ့စိတ်တွေကိုကျွန်တော်တို့ကနားလဲတာကျွန်တော်တို့ရဲ့မိသားစုတွေလို့ကျွန်တော်တို့ကခံစားပြီးတော့အခုလိုဖိတ်ခေါ်နေတာဒီလိုဖိတ်ခေါ်မှုကိုလက်မခံခဲ့လို့ပဲ
ျွန်တော်တို့ပရမဆက်စင်ရေတိုင်းတုံးကြီးမှာရှိတဲ့မိသားစုတွေအကုန်လုံးဒါတယင်းတယင်းစာတော်ကြော်တဲ့အင်အားတွေဒါတွေရဲ့မိသားစုတွေအကုန်လုံးဒုက္ခရောက်ခဲ့တယ်ဆိုတာသိရှိမိသားဖြစ်ပါတယ်ဟုတ်ပြီနောက်တစ်ဒီနေ့ပုတ်ကိုကြည့်ကြည့်အောင်အဲ့ဒါဘာလဲဆိုတော့ AA ကတေဘီလို့ထုတ်ပြန်ကြင်ညာထားတော်မှာအကြမ်းဖက်စစ်တပ်ကပြန်ရှင်ခိုင်းထားတဲ့ဗျူဟာမှုအကြောင်းကိုကျွန်တော်ပြောချင်တာအရင်ကစိတ်ဝင်စားတဲ့အကြောင်းအရာမှုလို့ပါကျွန်တော်တို့ရခိုင်ပြည်မြောက်ဦးတိုက်ပွဲမှာအာရခတက်တော် A ကအသေးဖန်းစီရမိတယ်လို့ထုတ်ပြန်ကြေညာထားတဲ့ဗျူဟာမှုမင်းမင်းထွန်အကြောင်းဟုတ်ပြီကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တဲ့လက်နက်ကင်တော်လှန်ရေးအင်အားစုတွေကထုတ်ပြန်ကြေညာချက်တွေကိုလိန်ညာပြီးတော့ထုတ်ပြန်စရာအကြောင်းမရှိဘူးဘာဖြစ်လို့အကြောင်းမရှိတာလဲကျွန်တော်တို့ကရရင်ရတယ်မရရင်မရဘူးတိုက်ရင်တိုက်တယ်မတိုက်ရင်မတိုက်ဘူးတကယ်လို့ကျွန်တော်တို့ဒီနေရာဒီနေရာကိုတိုက်မယ်ဆိုရင်တော့ကျွန်တော်တို့ခနဲ့ဦးပြည်သူကိုတိပေးတာရှိတယ်။ဒါမှမဟုတ်အဲ့ဒီမှာစကန်ချထိုင်ချထားတဲ့ဟလာအကြမ်းဖက်စစ်အောက်ကစစ်ခွေးတွေကိုအတိပေးပြီးတော့မှတိုက်။ပြီးသွားရင်တော့ဘယ်နေရာမှာတော့ဘာရလဲကျွန်တော်တို့ပြည်သူကိုတရားဝင်ချပြတာခိုးကြောင်ခိုးဝဲတိုက်တဲ့စစ်ပွဲအခုချိန်ကြီးမရှိသေးဘူး။ဘာဖြစ်လို့လဲ။ကျွန်တော်တို့ကဓမ္မနဲ့အာရမဘက်မှာဓမ္မအမှန်တရားဘက်ကတိုက်နေတဲ့တိုက်ပွဲမှို့လို့ကျွန်တော်တို့တစ်ကမ္ဘာလုံးကိုချပြရဲတယ်။အခုအိန္ဒိယမြောက်ဦးတိုက်ပွဲမှာတေဖန်စီရမိပါတယ်လို့တရားဝင်ထုတ်ပြန်ကြေညာခဲ့တာတောင်မှပြန်ပြီးတော့တေခိုင်းတဲ့အကြောင်းဒီအကြောင်းရဲ့နောက်ွယ်ရှိနေလို့ကျွန်တော်ရင်မိပါတယ်အဲ့တော့ viewer မှုမင်းမင်းထွန်းရလဲပဲ2021ကနေပြီးတော့2023အထိသူဟာအဲ့ဒီ data မှာတာဝန်ထမ်းဆောင်ခဲ့စဉ်ကအဲ့ဒီနှစ်ကာလအတူအတွင်းမှာပဲအရန်ကိုချမ်းတော်သွားတာကျွန်တော်ရင်မိပါတယ်ရှင်းရှင်းလေးပဲလေကျွန်တော်ချိန်ပန်များစွာပြောတယ်ကျွန်တော်ရဲ့ရဲဘော်ရဲဘက်တွေမိပါတယ်သူတို့ဟာကိုယ်ပိုင်ရေချင်းရှိပြီးတော့ချမ်းသာခဲ့တဲ့သူတယောက်မှမရှိခိုးလို့ပေါ့နော်တဲကိုဝင်ပြီးတော့မှစစ်ခွေးအုပ်စုတွေပေါင်းပြီးတော့ပြည်သူကိုအနိုင်ကျင့်ပြီးတော့ရတဲ့အခွင့်အရေးတွေကိုအကုန်ယူပြီးတော့ဘာမှမတက်ဖဲနဲ့အဆက်မတန်ချမ်းသာသွားကြတယ်သူတွေအဲ့ဒီတဲမှာလည်းအခုအကြမ်းဖက်ဖက်စစ်တပ်ကမသေးဘူးလို့ပြန်ပြီးတော့ပြန်ရှင်ခိုင်းတဲ့ you are mu မင်းမင်းထွန်းပါနေအဲ့တော့အရှိတိုက်ပွဲမှာကြီးညာခဲ့တာက9လကြော်ကြာသွားပြီဒီကနေ့ဒီအချိန်ကျမှဘာဖြစ်လို့သူတို့ကဒီဗျူဟာမှုမသေးဘူးပြီးတော့ထွက်ပြေးသွားတယ်ဆိုထုတ်ပြန်ကြီးညာချက်မျိုးဘာကြောင့်ထုတ်တာလဲဟုတ်သူ့ရဲ့ပိုင်ဆိုင်မှုတွေကိုတည်ယူခြင်းတာကဲတည်ကြတာရှင်းမဓမြတိုက်နေတဲ့အဖွဲ့စည်းခွေးချင်းချင်းပြန်ကြိုက်နေတဲ့အဖွဲ့စည်းပြာပုံတိုးတော်မှာတကောင်တည်းမတိုးနှစ်ကောင်သုံးကောင်တိုးပြာပုံတော်လုနေတဲ့သူဝေစီကိုဆင်းမယ်ဆိုတော့မှမင်းရင်သွားမယ်ငါရင်သွားမယ်ဆင်းပြိုင်နေတဲ့သူတွေဒီကနေ့မှထင်တာမြင်တာဖြစ်သွားတဲ့လုံရတစ်ခုကိုကျွန်တော်မြင်နေရတာအကြမ်းဖက်ဖက်စစ်တပ်ကအဲ့ဒီ viewer မှုရဲ့ဒါပေါ့နော်ရရှိထားတဲ့စီးစိန်လေးပြီးတော့သူ့ရဲ့ချမ်းသာမှုတွေကိုသူတို့ကသိတိတဲ့အခါကျတော့ဒီ viewer မှုကဒါသေသွားတာမဟုတ်ဘူးဒီ viewer မှုကရင်းမပို့ပဲနဲ့ထွက်ပြေးသွားတာလက်ရှိအချိန်မှာတရုတ်နယ်စပ်မှာရှိနေတယ်လို့သူတို့ကတရားဝင်သတင်းထုတ်ပြန်ထားတယ်ကျွန်တော်ဒီ digital ပဲလိုက်တဲ့အချိန်မှာပုံမှန်အပြည့်ကြည့်မယ်ဆိုဟာဒါကသူကဒါပေါ့လက်ရှိပေါ့နော်အကျန်းဖက်စစ်အောက်မှာသူတောင်းဝင်မထမ်းဆောင်ချင်တော့လို့ဒါမှမဟုတ်တော်လိုင်းရဲ့တပ်ဖွဲ့ဝင်နေနဲ့ပြန်ပြီးတော့ဗျာတိုက်ပွဲတွေဖြစ်ချင်တော့လို့ပြည်သူတွေနဲ့ရေမဆိုင်ရဲတော့လို့သူရှောက်ထွက်သွားတာပြေးသွားတာလားတွေးစရာတွေအများကြီးရှိတယ်ဟုတ်ဘူးဗျာတကယ်ဖြစ်စင်ဟုတ်ဘူးသူရဲ့ချမ်းသာကြွယ်ဝမှုပြီးတာအန်ပန့်ဝေးတန်းတဲ့ချီလို့ရှိတယ်ကျွန်တော်ပြပါတန်းတဲ့ချီတန်းတဲ့မဟုတ်ဘူးနော်ဆိုတော့ဒီလိုချမ်းသာကြွယ်ဝမှုတွေကြောင့်သူဟာလက်ရှိခွင့်ရေးကိုစုပ်ကင်ပြီးတော့အချို့သောသူ့ရဲ့မိသားစုတွေနဲ့ပေါ့ခြားနိုင်ငံမှာတွားရောက်တိတ်ချောင်နေတာဆိုတော့ဒီလိုအခြေအနေမျိုးကြောင့်လားဆိုတဲ့အတွေးမျိုးနေနဲ့အကြမ်းဖက်ဖက်စစ်တပ်ကသူ့ရဲ့ဒါပေါ့နော်ဒါမိသားစုတွေနဲ့အတူတူမိသားစုတွေမိသားစုဝင်တွေအကုန်ပိုင်ဆိုင်တဲ့စီးတွေကိုတင်ဖို့အတွက်အကြမ်းစီတကယ်ကိုခွေးချင်းချင်းပြန်ပြီးတော့တပုံထတာကဲနော်ခွေးချင်းအရလို့နော်ခိုးတယ်ကွာဟုတ်ပြီဒီလိုအချင်းတွေမျိုးကတကယ်ဖြစ်သွားတာလားတကယ်မဖြစ်သွားတာလားဆိုတော့ကျွန်တော်ရဲ့မိဘတွေအခုကျွန်တော်ရဲ့ view ကိုကြည့်နေရင်းတယ်သိရသိနိုင်မှန်ပါတယ်ဒီစစ်ခွေးကတော်တော်လေးကိုချမ်းသာသွားတယ်ဆိုတာကအဲ့ဒီ net စီးမှာရှိတဲ့ပေါင်ခိုးလုပ်ငန်းစုတွေအကုန်လုံးမှာသူပါဝင်ပတ်သက်ခဲ့တာ2021 2022 2023အဲ့ဒီ3နှစ်အတွင်းမှာဘီလီယံနာချမ်းသာသွားတဲ့လူမျိုးကြားဘူးပါလားကျွန်တော်မြင်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတယ်မြန်မာနိုင်ငံမှာရှိတယ်လက်ရှိအကြမ်းဖက်ဖက်စစ်တပ်ကလည်းဒေါ်လာဝင်ငွေမရှိနေတဲ့အချိန်ပေါ့ဗျာဒီလိုအချိန်တွေမှာဒီလိုမျိုးသူတို့အချင်းချင်းပြန်ပြီးတော့ပြန်သိမ်းနေတဲ့ဖြစ်ကိုကျွန်တော်တို့မြင်တွေ့နေရတာဟုတ်ပြီသူသေလားမသေလားဆိုတာကိုအရကတက်တော့အေးအေးကို
လေးကြည့်လိုက်ပေါ့ရှင်းရှင်းလေးပဲတိုက်ပွဲမှာကြာသွားပြီလို့ထုတ်ပြန်ကြေညာထားတာ၅လရှိပြီကျွန်တော်ရင်မိပါတယ်ဒီချိန်ကြာမှဒီပိုင်ဆိုင်မှုတွေကိုလိုချင်လို့ဒီလိုသတင်းထုတ်ပြန်တာပိုင်ဆိုင်မှုတွေကလည်းတော်တော်များလာဗျနောက်ထပ်ဝန်သားစရာသတင်းတစ်ခုကိုပြောရမှာပါအဲ့ဒါကကျွန်တော်အရှိတ်ဗီဒီယိုတွေမှာအများတန်းပြောနေတဲ့မန္တလေးပြင်ဦးလွင်ပြည်သူ့ကော်ပိုရိတ်တပ်ဖွဲ့ဝင်တွေစွမ်းဆောင်ကြည့်ပြီဆိုတော့ဒီစွမ်းဆောင်ကြီးတွေကတကယ်ကိုအဆင့်မြင့်လာတယ်ဆိုတာဒီနေ့ထပ်ပြီးတော့တည်ပြလိုက်ပြီအဲ့ဒါကတော့ဂျမ်ဘာဖတ်စစ်တက်ရဲ့ဒါစစ်ကြောင်းကိုဂျာပြတိုက်ခိုက်မှုအတွင်းမှာစစ်ခွေး16ကောင်မြေလူလက်နဲ့အမျိုးအစားအစုံ14လက်အိမ်ပိုင်ရရှိဒါအပြင်ကျွန်တော်တို့အတွက်ဂါလေးစီးပါလက်ဆောင်ရသေးတယ်ကျွန်တော်ရင်ပြပါတယ်အများကြီးပဲနော်ဂါလေးကျွန်တော်သတိရတယ်ဗျကျွန်တော်တို့ဒီကားလိုအပ်ချက်ကတကယ်ကိုများပါတယ်ဘာဖြစ်လို့လဲဟိုကျွန်တော်တို့ကားတစီးဝယ်ဖို့ဆိုတာကျွန်တော်တို့ပြည်သူ့ကော်ဝေးတပ်ဖွဲ့ဝင်နေအနေနဲ့တကယ်ကိုခက်ခဲရှိပါတယ်ကျွန်တော်တို့သုံးနေတဲ့နေရာဒေသတွေကလည်းပဲအကျန်းခံတဲ့ဥမာပေါ့ဒီလိုဘိုးရင်းဆိုရင် 4 week ကားတွေဗျဆိုတော့ 4 week နဲ့ 2 week ဆိုရင်လည်းပဲဈေးပမာဈေးပေါ့နော်ဈေးကွာချက်ကလည်းတကယ့်ကိုများတယ်ဗျပြီးတော့ပုံမှန်အတိုင်းပေါ့ဗျကျွန်တော်တို့ဒီအရသာပြည်သူတွေသုံးဆွဲနေတယ်ပေါ့နော်စလုံးကားတွေကျွန်တော် AC ကားတွေဆိုတာကလည်းကျွန်တော်တို့ဒီစစ်ဘက်သုံးပစ္စည်းတွေကအဆင်မပြေဘူးဗျအများစုကတော့ကျွန်တော်တို့ကနံပါတ်1 UI ချက်ကရိတ်ခါတည်ယူဖို့အတွက်နံပါတ်2ကျွန်တော်တို့စစ်ကြောင်းတွေပေါ့နော်စစ်ကြောင်းထွက်တဲ့နေရာတွေမှာပြီးတော့ကျွန်တော်တို့ရဲဘော်တွေပေါ့နော်နေရာပြောင်းချွေလုပ်တဲ့နေရာတွေမှာသုံးမှုအတွက်ကျွန်တော်တို့ကဒါစစ်သုံးကားတွေပေါ့နော်စစ်သုံးကားပုံစံမျိုး ice double cap တွေ subfine life တွေသူတို့နောက်တာကြတော့သူတို့ ਨੇ တခုရာသီဥတုမျိုးစုံကိုသွားလာဖို့အတွက် lanky မျိုးစုံအားလုံးအတွက်တက်တော်တဲ့ full week ဆိုတော့ဒီလိုကားတွေကတကယ်ကိုပုံမှန်ကားတက်ဈေးကြည့်ရဆိုတာကျွန်တော်မိဘရေဘော်ရေဘက်တွေသိပါတယ်ဒါပေမဲ့ပြည်သူတွေကတော့ယနေ့ချိန်ထိတာဝန်ကျင်နေသေးပါအခုဒါကြောင့် level ဒီနေ့ကားလေးစီးပါရလိုက်တယ်ဆိုတော့ကျွန်တော်တို့ကပို့ပြီးတော့အဆင်ပြေသွားတာပေါ့ဟုတ်ပြီမန္တလေးဒီလိုကောက်ဝေးတက်ဖွဲ့ဝင်နေတက်ခိုက်သိမ့်ပိုက်ခဲ့တဲ့အောင်မြင်မှုတွေစရင်တွေကျွန်တော်ဒီကနေ့ပြပြပြသွားကျွန်တော်တို့စံစက်ကိုစစ်စင်ရေးရဲ့ဒုတိယတိုင်းလုံးကြီးဇွန်လ29ရက်နေ့မှာစတင်တက်ခိုက်လိုက်တဲ့အချိန်ကလေးကဒီကနေ့အချိန်ထိကျွန်တော်တို့မတရားနယ်တဲ့က10 14လေးချောင်းရကောက်ဝေးတက်စကန်ဆယ်တော်တက်စကန်ပန်းတလဲတော်တက်စကန်ရေဘူတော်တက်စကန်နီချောတော်တက်စကန်ရွှေဘရိုးတက်စကန်ချောက်ကလုတ်တက်စကန်အဖာဘီလမီတက်စကန်မြင်းဒီတော့တက်စကန်တွေကိုတိုက်ခိုက်သိမ့်ပိုက်ပြီးကြောင်းအဲ့ဒီမှာရရှိခဲ့တဲ့လက်နက်တွေကိုကျွန်တော်အရေးအန်းထုတ်ပြန်ကြေညာခဲ့ပါတယ်ကျွန်တော်ရင်မိပါတယ်ကျွန်တော်တို့မန်လေးတိုင်းဒေသကြီးနဲ့ထိစပ်နေတဲ့နေရာတွေကိုကျွန်တော်တို့ဆက်စင်လုပ်နေတာเนาะကျွန်တော်ရင်ကျွန်တော်ငကူတွေကကြုံတော့ခဲ့မန်လေးနန်းတွင်းမှာတက်ဆွဲထားတဲ့ချင်းမြန်တက်ရင်နဲ့16မိုင်အကွာမှာကျွန်တော်တို့ရောက်နေမန်လေးနန်းတွင်းနဲ့เนาะကျွန်တော်ရေမိပါပြီ19မိုင်ဆိုတိတ်မွေးဦးเนาะဒီကရဂျပန်အတွင်းမှာကျွန်တော်တို့နိုင်ငံသားကြီးကဝင်ကြီးဒေါ်စင်မာအောင်ပြောသလိုပြောတော်လန်ရေးဘယ်ရောက်နေပြီလဲသူများမင်းဖြေစရာရှိပြီတဲ့တော်လန်ရေးပြည်ဦးဝင်ရောက်ပြီကျွန်တော်ကတော့ဖို့ဖို့လင်းလင်းကျွန်တော်ထပ်ပြီးတော့ပြောမယ်တော်လန်ရေးမန္တလေးရောက်ပြီအဲ့လောက်ဆိုရင်ကျွန်တော်မိပါတယ်ဘောပေါက်မယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့ပါနောက်ဆုံးဤကုန်းချုပ်တရင်ခုကျွန်တော်ပြောချင်ပါအဲ့ဒါကတော့ဂျမ်ဘက်ဖက်စစ်တက်ရဲ့ရုပ်မှရိုင်းဆိုင်မှုအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီတောင်ကုန်းတက်ကရိုပမောက်ခချုပ်ရဲ့အိမ်ကိုအချမ်းပဲဖက်စစ်စခွေးတွေကဖောက်ထွင်းပြီးတော့အိမ်ထဲမှာရှိတဲ့ပမောက်ခပိုင်ဆိုင်တဲ့ပစ္စည်းတွေအကုန်လုံးကိုတခိုးလိုတစ်မျိုးဓမြလိုတစ်မျိုးဇဘိုးလိုတစ်မျိုးရှိသမျှပစ္စည်းတွေကိုအကုန်သိမ်းချုပ်ခိုးသွားတဲ့အကြောင်းဟုတ်ကဲ့ပါရခိုင်ပြည်နယ်အတွင်းမှာတောင်ကုန်းမှာကျွန်တော်တို့အာရကတက်တော့အိမ်နဲ့အချမ်းပဲစခွေးတွေနဲ့ကျွန်တော်တိုက်ပွဲဖြစ်ပွားနေတဲ့အချိန်အဲ့ဒီမှာအချမ်းပဲဖက်စစ်တက်ကပြစ်လိုက်တဲ့လက်နက်ကြီးကတောင်ကုန်းတက်ကရိုဒဲကိုကြောက်အောင်သွားတယ်ကျွန်တော်ရင်ပြီးပါတယ်အဲ့တော့တက္ကသိုလ်ထဲမှာရှိတဲ့ဆရာဆရာမတွေကဒီလက်လက်ကြီးချရောက်ပြီးတဲ့နောက်ပိုင်းမှာဘလို့မကိုအစင်မပြေတော့တဲ့အချိန်မှာသူတို့ကစစ်ချောင်းသွားတယ်စစ်ချောင်းသွားတဲ့အချိန်မှာအဲ့ဒီတက္ကသိုလ်ကိုအချမ်းပဲဖက်စစ်ခွေးတွေကဝင်ပြီးတော့နေရာယူတက်ဆွဲတယ်ကျွန်တော်ပြောနေတဲ့ဒင်းတွေကျွန်တော်ပြောနေတဲ့အကြောင်းတွေမှာအချမ်းပဲဖက်စစ်တက်ကဘယ်နေရာတွေမှာတက်ဆွဲတယ်ဆိုတာတွေပါအဲ့ဒါကကျွန်တော်တို့ပြည်သူတွေပြီးတော့ကဘာချဲရဲမှာကြည့်နေတယ်ကျွန်တော်ရဲ့မိဘတွေကိုသိစေချင်တာပါအခုတောင်ကုန်းမှာတောင်ကုန်းတက်ကရိုအတွင်းမှာတက်ဆွဲပြီးတော့တောင်ကုန်းတက်ကရိုအတွင်းကပေါမောက်ခချုပ်အိမ်ကိုဖောက်ထွင်းပြီးတော့ရှင်းမြပစ္စည်းတွေကိုအကုန်ခိုးတယ်ဖက်စစ်ခွေးဆိုတော့ကျွန်တော်နိုင်ငံအတွင်းမှာရှိတယ်ရတားပြည်သူတွေရဲ့အိမ်တွေကိုခိုးတာလောက်တော့ဝင်လူတာလောက်တော့ဘီရှို့တာလောက်တော့ပြောစရာအကြောင်းမရှိတော့သူတို့ကလုတ်သွားသေးတယ်နော်ဟုတ်ပြီအိမ်ထဲကိုဝင်တယ်ဗျဟုတ်ပြီအိမ်ထဲကပစ္စည်းတွေကိုမင်းတို့ခိုးသွားတယ်ခိုးသွားပေါ့မင်းတို့ကတခိုးပဲလောက်ကိုနည်းနည်းလေးလက်ခံပေးလို့ရတယ်အိမ်မှာမီးရှို့ခဲ့တာတွေပြီးတော့ကျွန်တော်တို့ရဲ့ပြည်သူတွေပိုင်ဆိုင်တဲ့တော့နှစ်ပေါင်းများစွာဒါနှစ်ဘူးအချွေချေမကြောက်အောင်ရှာဖွေထားတဲ့အိမ်တွေကိုမီးရှို့ရက်ခဲ့တဲ့သူတွေ
သူတို့ကိုနိုင်ကအင်တလုံးမပြောနဲ့ဗျာကိုန်းဆိုင်တဆိုင်တော်မှမပိုင်တဲ့လူတွေကိုန်းဆိုင်တဆိုင်တော်မှစောက်နိုင်တဲ့အရေးချင်းမရှိတဲ့သူတွေကကျွန်တော်တို့ရဲ့မိဘပြည်သူတွေညီကိုမောင်နှမတွေနှစ်ပေါင်းများစွာရှာဖွေပြီးတော့အကဲကိုရုံးကန်လာတဲ့ရရှိထားတဲ့စီစုမဆုလေးတွေနဲ့ဝယ်ထားတဲ့အိမ်တွေကိုမီးရှို့ချက်ဘာကြောင့်မီးရှို့လဲသူတို့ကပိုင်ဆိုင်မှုဆိုတာကိုတကယ်တမ်းမှစ조사ပြီးမှမရခဲ့တာကျွန်တော်တို့မတိဆောက်နိုင်ခဲ့တာဟုတ်ဗျအဲ့တော့ငါဒီပိုင်ဆိုင်မှုတွေကိုငါဘယ်လို조사ခဲ့တယ်ဆိုတဲ့စိတ်ခံစားချက်မှသူတို့မှမရှိဘူးသူတို့ကရေပေါ်စီတွေဖို့နှစ်ကိုတည်းကကျွန်တော်သိတယ်သူတို့အကြောင်းကောင်းကောင်းဒါကြောင့်ဒီလိုကြောင့်ဒီလိုမျိုးသူတို့အကြောင်းတွေကိုပြောမယ်ဆိုရင်လည်းပဲတကယ်ညာလုံးပေါက်သွားမှာထင်ပါတယ်ဟုတ်ပြီဒီကနေ့မှာတော့သူတို့အကြမ်းဖက်ဖက်စစ်ခွေးတွေရဲ့ဟိုးဘုံမူကနေပြီးတော့အောက်ခြေစစ်ခွေးတွေအထိသူတို့ရဲ့စိတ်နေစိတ်ထားတွေကိုကျွန်တော်ရဲ့မိဘတွေတွေ့ရှိရပြီလက်ရှိကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့နေရာဆုံးကထိုးစစ်တွေအကြောင်းကိုလည်းကျွန်တော်ရဲ့မိဘတွေကြားသိပြီးဖြစ်မှာပါဟုတ်ပြီဒီနေ့ရဲ့ဗီဒီယိုတွေကိုကျွန်တော်ရဲ့မိဘတွေအားရနှစ်သက်မယ်လို့ကျွန်တော်ပြောလင်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုဒီတက်ပို့ကောင်းအောင်ကျွန်တော်စူးစမ်းနေပါတယ်ကျွန်တော်ရေဘော်ရှင်းလေးပါဟုတ်ကဲ့ဒါလေးကရေဘော်ရှင်းလေးဗီဒီယိုဖြစ်ပါတယ်နော်အဲ့တော့သတင်းတွေတွေ့တိုင်းပဲတော်လိုင်းပေတီရောက်ပြီလဲလို့မေးရင်မန်လေးတီရောက်နေပါပြီပေါ့နော်ဖြေလို့ရတော့ပြီပေါ့နော်တကယ်သတင်းကောင်းမှဖြစ်ပါတယ်နော်ဟုတ်ကဲ့အစအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခဏနေကြရင်လည်းနောက်ထပ်သတင်းတစ်ပုဒ်နဲ့ကြုံပြန်တွေ့ကြမှာနော်